တေးတန်ရှင်တာဆိုဟာအခုလိုကိစ္စရည်တွေဖြစ်ခဲ့မှုအပေါ်နန်းတော်ရှိဆရာတင်ရဲ့မိသားစုဝင်တွေကိုဂီတအစီအယုံမှာကရော့ပြီးတောင်းမှန်ခဲ့ပါတယ်။တေးတန်ရှင်တာဆိုဟာအခုလိုကိစ္စရည်တွေဖြစ်ခဲ့မှုအပေါ်နန်းတော်ရှိဆရာတင်ရဲ့မိသားစုဝင်တွေရဲ့ဂုဏ်သိက္ခာကိုထိပါမိတယ်လို့အသေးပေတယောက်တည်းအတွက်တောင်းမှန်စာကိုနိုင်ငံပိုင်သတင်းစာမှာထည့်သွင်းခဲ့ပြီးဧပြီလ၄ရက်နေ့မှာတော့မြ
abbiamo le lire, cioè a giro quello che stiamo mai hai per te, una cosa non lo so giocare. O ve ne dava, quello che so lì, o c'è no, e niente, o di stare a stare, e poi, o si che c'è no, e di stare, l'unica mamma, e o di stare a stare, ma io ho una tua, o via cama, o le lire, o mi vede, c'è no, e niente, o poi c'è la stessa cama, per esempio, da lui, lui ha un po' di più, se no, c'è un po' di più, se si è in grado, e niente, si è in grado, e แล้วก็เราดูแลมาพิเศษจังหวะอู้ก็เราดูแลมาพิเศษเอาเลยจังหวะเนาะตอนนั้นเราชูซาไปแล้วเป็นแต่ชิ้นมาสู่จังหวะนี้เนี่ยเจ้าตัวมาทําหุ่ยแม่สู่เองที่นี่จะจ้าด้วยส่งไปแล้วมาที่เราดูแลตรงแม่สู่เราพวกมันเลยเจอไปแล้วจังหวะพวกพี่ก็ชูซาอีกเนาะเป็นคุยมาพวกพี่ก็จังหวะที่เราไปแล้วจังหวะเจอใช่ไหมเนี่ยคุณแรกคุณเลยเจ้าไปแบบว่าช่วยเนี่ยเนี่ยว่าอู้นั่งเว้ยอันนี้รู้ทูทูเว้ยทูทูเช่นพี่พี่ก็บอกเนาะตามไปเลยจัง
that's all မိုးရည်ကျွန်တော်ကတော့ရင်းနဲ့ကျွန်တော်တောင်းပါမယ်ခင်ဗျာနန်းတော်ရှိဆရာတင်ရဲ့မြည်ဖြစ်သူဦးနန်းဝင်းကလည်းကြေအေးတဲ့အကြောင်းကိုအခုလိုပြောပါတယ်အသာခုလိုဒီလူချင်းမိပါရင်ကိုရှိမှာအလားဒီကိတာစီဝါဥပဒေနဲ့တောင်းရှိတဲ့ပုံစံတွေရှိမှာရောလိဒူပိတာရှိမှာရောမိကောင်းပါရဲ့တာသမီးပြီတောင်းမနဲ့တွေ့လိရတောင်းမမိတော့နှလုံးသားကပတ်တန်းတင်ပြီးနောက်သားပါပဲလှချလှချတိုင်ပြမှာခေါင်းစွတ်တဲ့လူတွေပြောင်းပါပမာတချင်းမြင်းဆိုခြင်းနဲ့ဆိုဒီစကောင်းတဲ့ဟာလေအဲ့ရီမစ်လုပ်တဲ့ဟလာဒီဘောပြောင်းလိုက်ပါတယ်เนาะပြောင်းလို့ပမာတချင်းတက်တက်ဆိုပါတချင်းမျိုးရှိပါတယ်လီတာဝရှိပါတယ်เนาะအဲ့တော့ပေါက်သုဒီရက်ကကြိုချားတဲ့ဒီတာအနုပညာရှင်မတယောက်ဖြစ်ပါစီလို့လေးရက်ဒီတာဘုရားတားတေးတန်ရှင်သားစုကိုနန်းတော်ရှိဆရာတင်ရဲ့မိသားစုဝင်ကအဆိုပါကိစ္စရဲ့အတွက်သတင်းစာထဲမှာတောင်းပန်စေတာလူကိုယ်တိုင်တောင်းပန်စေတာနဲ့ထွက်ပြီးသားအခွေတွေကအပါနောက်ထပ်ထပ်မံဖြန့်မဲ့အခွေတွေမှာတထေးဝါရတချင်းကိုထည့်သွင်းခြင်းမပြုဖို့တောင်းဆိုခဲ့ရမှာနှစ်ချက်ကိုသားစုကပြုလုပ်ခဲ့ပြီးနောက်ထပ်ကြံရှိရဲ့တစ်ချက်ကိုတော့ဆက်လက်စောင့်ကြည့်သွားမယ်လို့နန်းတော်ရှိဆရာတင်ရဲ့မိသားစုဝင်တွေကဆိုပါတယ်ဒါအပြင်မှားတာကိုမှားမှန်းသိပြီးတောင်းပန်တဲ့အတွက်မူရီတာတရားနဲ့ကြေအေးလိုက်တာဖြစ်တယ်လို့လည်းထည့်သွင်းပြောကြားခဲ့ပါတယ်ရောသမထမွေဒေးစီးရီးစ်မှာထည့်သွင်းမှုဂီတစာဆိုနန်းတော်ရှိဆရာတင်ရဲ့တထေးဝါရဒေးတချင်းကိုခွင့်ပြုချက်တောင်းခံခဲ့ရမှာမန္တလေးမြို့ကမြမတန်စင်လူငယ်ဒေးတန်ရှင်တအူးတီဆိုမယ်လို့ခွင့်တောင်းခံခဲ့တာတချင်းစာသားတွေကိုလည်းဖြတ်တောက်အသုံးပြုခဲ့တာတွေကြောင့်နန်းတော်ရှိဆရာတင်ရဲ့မိသားစုဝင်တွေကစိတ်ထိတ်ခိုက်ခံစားရကြောင်းကိုလူမှုကွန်ရက်ဆာမျက်နှာမှာရေးသားဖော်ပြခဲ့တာဖြစ်ပါတယ်